ဒီကနေ့ပြောသလိုပဲဗျာအရိယတစ္ဆာတရားကိုခင်ဗျားတို့ဒီမှာပြရထားတယ်လို့ဆိုရင်ဒီအရိယတစ္ဆာတရားဟာဒါတကယ်နဲ့တူပါပြတ်သွားမယ်ဟာပဲဗျာငါကဘိညာတကယ်မတာလို့ဆိုရတယ်တကယ်ဒီချိန်နဲ့တူပါပြတ်သွားမယ်ဟာပဲအရိယတစ္ဆာတိတယ်ဆိုရင်ဒါဆိုတခါတိပြီးတော့နေပြီဆိုတော့ပြီးပြီအဲ့ဒါလုံးလုံးတော့မှာပဲ ดาวเจ้าก็เลยบ่งบอกว่าแหละเค้าเนี่ยรู้เลยตะมะตังกูตีไปแล้วโอ้ชื่อแท้เนี่ยคนละคู่เนี่ยก็ผู้ใส่หน่วยงานหนีไปแล้วคนแท้งาจัดดันหนีเพียงไม่ต้องมาหรอกหูหลุดตู่ပြောไล่ตาถ้าเค้ารู้ดิเฉยจ๋าล่ะเว้ยถ้าคู่ที่เค้ารู้เอ้อคนแท้งาจัดดันลาลุတော့ดางูสึกกูหมอผู้กว่าสึกกูเว้ยหลุดดิโลเว้ยเค้ารู้เปลี่ยนပြောออกมาไอ้ดิโลမျိုးหลุ ကမေကတိညာတကိမတာလို့ဆိုတဲ့ဓမ္မအတကြိမ်ပဲပြတာအဲအဲ့လိုမျိုးလို့ဖြစ်တော့ခင်ဗျားတို့ဒီမှာအဲ့ဒီမက်ရနေတယ်လို့ဆိုရင်အဲ့ဒီမက်ကိုဘယ်ဟာပဲလို့သိနေတယ်ဆိုရင်ဒါမက်ကတစ္ဆာရဲ့တစ္ဆာဉာဏ်ကိုခင်ဗျားတို့သိတာဟာတစ္ဆာသိတာပါပဲမက်ကတစ္ဆာရဲ့တစ္ဆာဉာဏ်ဆိုတာဟာမိစ္ဆာပတိပတာဖြစ်တဲ့အမြင်ဟာဘယ်လိုဟာလို့သိတာမိစ္ဆာပတိပတာဖြစ်တဲ့အပြ
ဒီမှာပฏิပဒါဖြစ်တဲ့အလုတ်ကဘယ်လိုအလုံမျိုးအနေရဘယ်လိုအနေမျိုးမိစိမပฏิပဒါဖြစ်တဲ့ယူသားမှုကဘယ်လိုယူသားမှုမျိုးမိစိမပฏิပဒါဖြစ်တဲ့နိုးကြမှုကဘယ်လိုနိုးကြမှုမျိုးစိတ်ထားမှုကဘယ်လိုစိတ်ထားမှုမျိုးလို့သိတာဒါကြတော့မေကဒစ္စာရဲ့ဒစ္စာညာကိုဒါခင်ဗျားတို့သိတာနော် အဲ့ဒီဒိသညာလေးများခင်ဗျားတို့သိထားရင်ဒါခင်ဗျားတို့ဆောင်ရမယ်ဟာပွားရမယ်ဟာအဲ့ခင်ဗျားတို့ဆောင်ရမယ်ပွားရမယ်အဲ့ဒီဒိသလေးမေကဒိသလေးကိုခင်ဗျားတို့သိထားရင်ဟုတ်တာဖြစ်မလဲအဲ့ဒီအမြင်နဲ့တွေ့ဖယ်တဲ့အမြင်မျိုးခင်ဗျားတို့ဒီမှာဝင်လာပြီဆိုရင်ဟာဒါငါတို့လောက်ရမယ်မဟုတ်ဘူးလို့ဒါတက်ကနေဆိုတန်းသိအဲ့ဒီကလေးတွေ့တဲ့အတွေ့ရလည်းပဲအဲ့ဒီလိုမျိုးလို့ ဒီအရိယာတို့ရဲ့အတွေးဖြစ်တဲ့မိစ္ဆာပတိပဒါအတွေးရနေပြီးတော့ချော်တဲ့အတွေးတစ်ခုတွေ့ရမယ်ဆိုရင်အာဒါငါတို့တွေ့ရမယ်မဟုတ်ဘူးတို့လမ်းချင်မဟုတ်ဘူးအဲအပြောမျိုးအလုပ်မျိုးအနေမျိုးစူးစမ်းနှိုးကြားစိတ်ထားမျိုးတွေလည်းပဲအဲ့ဒီတိုင်းပဲတခါတည်းတစုံတစ်ခုပြောပြီလုပ်ပြီနေပြီလို့ဆိုရင်လည်းပဲအဲမိစ္ဆာပတိပဒါဖြစ်တဲ့အပြောအလုပ်အနေနဲ့ကိုယ်သိနေတာဆိုတော့ဒီအပြောအလု
Tung dia jauh naik tung lah dai. Ah, tangan lu betul macam halus tu. Tanti dulu. Jadi ni ni gur kara piat doang dia halus tu piat doang apa dah. Eh, jauh malu. Di mesti macam beri benda amian sedap. Mesti macam beri benda sedap. Amian. Mesti macam beri benda halus tu. Hari hari tu dia sura. Macam di bawah, macam amian bawah. Aduh, macam aduh, macam. Tak. Mesti macam beri benda aduh bawah. เบี้ยวอลุอนิมิตรมาปฏิบัติผิดเดอเบี้ยวมิตรมาปฏิบัติผิดเดอลุมิตรมาปฏิบัติผิดเดอนี่ถ้าเอาเนี่ยรู้ตีนี่ใจอ่ะไหม